ံပူမောင်ပါကျွန်တော်ပတိန်ရလာပြန်တာပါခင်ဗျာကျွန်တော်ကာရာဝီပြန်ဝဲရီပါဟိုနေမှာတော့ဖျားဝဲရီပါဓာတ်ဆိုတော့အဆူဦးပါတယ်ဗျညှော်လင့်ထားတယ်ဗျကျွန်တော်အများကြီးညှော်လင့်ထားတယ်ပါလိုင်တော့ကြိုတာပေါ့အဲကျွန်တော်ဒီတချင်းဆိုတော့ကပြင်ဆင်ထားတာအများကြီးပဲဗျာဒါပေမဲ့အခုပရမဆုံးဆဆူရယ်ဆိုတော့နည်းနည်းတော့စိတ်လွှမ်းရအောင်အဲ့ဆိုအပိတ်တဲ့ကြီးရောကျွန်တော်မိသားစုရောကျွန်တော်အခုဒီဆိုရှင်တိုင်းတဲ့ချင်းလေးကိုအားပေးပြပါအောင바지송오쿠토메아젠나에이마트곤와마고수데예예웨슈로니투야아병괴고탄타고다디야Take my way, your way, in living all my No matter night, no bar, go the chicken Forget the chicken Then ready, go get down Tell I'm on our way Don't run your way, I'll cry and talk နောက်ဆိုချင်းဆိုရင်ရွှေပန်းလုံးဝမရဲဘူးပြီးတော့ဒါအတန် original နည်းနည်းလေးလုံးကျင်တယ်เนาะအဲ့တဖြည်းဖြည်းနဲ့ဘုကဝင်လာတော့ဘာမှနည်းနည်းလေးတော့မအားဖြစ်ဖြစ်ပြိတက်တွေလည်းရှိတယ်ဆရာတို့လည်းရှိနေတယ်ယွန့်တာပေါ့เนาะကိုကဆိုတော့ကြီးလုံးမဲ့လူတယောက်ဆိုတော့ပြိတက်ကိုရှိန်နေတပန်းရှုံးဟုတ်တယ်เนาะကိုတကယ်လဲပွင့်လဲဆိုလိုက်တယ်ကြီးဒီပိုက်ချင်းကြီးဆိုလဲဆိုတော့အကုန်လုံး expression တွေဘာတွေရောပေါ်လာတယ်နောက်တစ်ပိုက်နဲ့နောက် chorus မှာထပ်ဆိုရင်ပူရောကောင်းသွားပါဟုတ်တောက်လျှောက်နားထောင်ရင်တစင်တစင်တစင်ပြီးဖြတ်တန်းလာရဲပါအခုနားထဲမှာပူပူပြီးတော့ကြိုက်လာပါနော်အဲ့ဒါကြောင့်ဒီလေးဆိုတာနောက်ပန်းတော့ပို့ပြီးစူးစားပါနော်ကိုယ်လေးကပြောတာအခုလက်ရွေးလိုက်တော့မယ်ရွေးလိုက်တော့မယ်လို့ပြောနော်အဲ့ဒါကြောင့်ရေရှင်းနေအများကြီးရှိတယ်အဲ့တော့ကြောက်ကြောက်ရွံ့ရွံ့မဖြစ်ပါသေးနဲ့ဒီကပြိဿပြိဿအခုရှိတယ်မှာနည်းနည်းပဲရှိရနောက်ဆိုကိုယ်ကနာမည်ကြီးပြိဿတွေအများကြီးရှိမှဆိုကြောက်နေလို့မရဘူးနော်အဲ့ဒါကိုယ်အရေးချင်းပေါ်အောင်ဖေးရှားလုပ်မယ်ဆရာလက်တွဲပြီးတော့အကောင်းဆုံးဆက်ပြီးတော့စူးစားကြမယ်နော်စူးစူပါလေโอเคเสียละสิทธิ์หลุช่างหลุดออกนะซุงจ้ามาตัวคลุกกောက်นี่เลยนะเนาะโอเคป่ะจังเราเนเน่ลั่นไว้โอเคป่ะวีแกนนี่จ้ามามาสะเพ็ดเลยสุบิ๊ดมีตะไถ่เนี่ยสะบิ๊ดสู่แกอ่ะป่ะล่ะโอเคอะลุบาเวอะดีป่ะอะคือยุ้ยแข่งสรแล้วสิทธิ์มาบลูคันซ้าเนี่ยอ่ะကျွန်တော်အများကြီးတော့မျောနေထားရပြဒါပေမဲ့ဖြစ်မလာခင်ဆိုတဲ့အလူကိုကျွန်တော်တော်ကြောက်တယ်ဒါပေမဲ့ဦးဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်အတိုင်းမပြီးဝမ်းသာဘူးအဲဘာဖြစ်ပါဒီစီအောင်ပါလာပြီဟုတ်တယ်ဟုတ်လားနောက်ထပ်ဆက်ပြီးပြန်မယ် round နေကြတော့ဘယ်လိုမျိုးဆက်ပြီးအကောင်းဆုံးဖျော်ယူဖို့ဒါစဉ်းစားထားလိုက်မသိကျွန်တော်အဆောင်ကိုကြိုးစားမှာပါဟုတ်တယ်ဟုတ်တယ်
ပြောပြည်သက်တွေအတွက်အားပေးဖို့စကားလေးပြောပြပါဦးဟုတ်ကဲ့ပါကျွန်တော်အခု MS Song Season 5မှာအခုကျွန်တော်လာပြိုင်တဲ့အတွက်ကြောင့်ကျွန်တော်ကိုအားပေးကြပါလို့ Okay thank you ပါ